မျက်လုံးသည်ဖွင့်ထားသည့်၍ကာလပတ်လုံးအလင်းတန်းတရားမရှိသေးကိုဝင်တဲ့၍ကာလပတ်လုံးအထဲမှာရှိတဲ့ဆဲတရားလုံးလုံးနေဒီခေတ်ကအင်တာနက်ခေတ်ဆိုတော့အင်တာနက်ဒါမှမဟုတ်လေကွန်ပျူတာဟိုကြည့်များပြီးစကရင်တိုင်းကိုကြည့်များတော့အကြောင်းမျက်စိညောင်းညာမှုပြဿနာပါပဲเนาะကျွန်တော်ပြန်ကြည့်မယ်ဆိုရင်ကျွန်တော်မျက်လုံးကျွန်တော်ခန္ဓာကိုယ်မှာရှိတဲ့အင်္ဂါစိတ်ပိုင်းအလုံးကနေသူကအလုံးလုံးနေရခြေထောက်ကလမ်းလျှောက်တယ်လက်ကကင်တွဲတယ်ထို့အတူပဲမျက်လုံးကလည်းပဲအကြည့်เนาะအမြင် vision ကိုသူကအလုံးလုံးပါเนาะအဲ့ဒီချိန်မှာပြန်စင်းလိုက်မျက်လုံးကအမြန်တန်းနာစရာကောင်းပါလေကျွန်တော်ထိုင်နေခြေထောက်ကအနာယူပါပြီเนาะလက်ကလည်းဘာမှမကင်တွဲဘူးဆိုရင်လက်ကလည်းအလုံးမလုံးတော့ဘူးတို့တော့မျက်လုံးသည်ဖွင့်ထားတဲ့၍ကာလပတ်လုံးအလင်းတန်းတရားမရှိသေးကိုဝင်တဲ့၍ကာလပတ်လုံးအထဲမှာရှိတဲ့ဆဲတရားလုံးလုံးနေရနော်ညမို့မျက်စိကပုံညောင်းလာတယ်နော်ညမို့ကျွန်တော်တို့အဲ့မှာအဝေးကြည့်တာအနည်းကြည့်တာအဝေးကိုကြည့်တာကြတော့အလင်းတန်းတွေကယူပပိယသဘောတရားနဲ့အလင်းတန်းတွေကပါရဲသွားတယ်မြင်းပြိုင်တိုင်းသွားတယ်ကြောင့်မလို့စုစည်းစရာမလို့တော့မျက်စိကမညောင်းတို့တော့ကျွန်တော်တို့ကအနည်းကြည့်ပြီးဆိုတာနဲ့မျက်လုံးတစ်ခုကဇုံကြည့်ရတဲ့အတွက်ကြောင့်မလို့မျက်လုံးကြွက်သားတွေကပုံညောင်းညာမှုရှိတယ်ညောင်မှုရှိတဲ့အထဲမှာမာကျွန်တော်ဟာလာ contrast နေတဲ့ဒီ screen ပေါ့ဆိုတော့ကျွန်တော်ဒီစကုအဖြူပေါ်မှာအနေနဲ့ရိုက်ထားအစလုံးကိုကြည့်တာက contrast ကောင်းတဲ့အကြောင်းမို့ညောင်ညာမှုတိတ်မရှိဘူးတို့တော့လေကွန်ပျူတာလိုဟာမျိုးကြည့်ရင်လက်လက်လက်နဲ့ညောင်ညာမှုရှိတယ်အဲ့မှာပို့ဆိုးလာတာကကျွန်တော်တို့ရအခုနောက်ပိုင်းမှာဖုန်းတွေရလဲခင့်မိတာတော့ဖုန်းနဲ့ကြည့်ကြရတယ်ဖုန်းဆိုတဲ့ဥစ္စာက screen တိုင်းလေးရစခွင်လေးရတေးသေးလေးပဲဆိုတော့ပို့ပြီးတော့ညောင်းညာလာเนาะအဲ့ဒီပြဿနာကကျွန်တော်မြန်မာပြည်နိုင်ငံမကောက်ဘူးတကွာလုံးမှာဖြစ်ပေါ်လာတာအနှစ်ပေါင်း20ကျော်လောက်ရှိပြီဆိုတဲ့ကြောင့်မို့ American Academy of Ophthalmology တို့ခေါ်တဲ့ American စိတ်သိပ္ပံပညာရှင်အဖွဲ့ကနေပြီးတော့ဒါကိုကမ္ဘာနိုင်ငံအနှံ့ Multi Center Trial ပေါ့เนาะဟိုလုပ်ခဲ့တဲ့အခါမှာဗာသားတွေ့ရှိတယ်ဆိုတော့ Rule of 20ဆိုတော့တွေ့ရှိခဲ့တယ် Rule of 20ဆိုတာက20 20 20နော်ကွန်ပျူတာကြည့်တယ်အနည်းကြည့်ရင်မိနစ်20လောက်ကြည့်ပြီးရင်အဝေး20ပေကို20စက္ကန့်နားပေးပါဆိုတော့ဥပဒေသားတစ်ခုထွက်လာပါတယ်နော်ပြီးတော့20ပေกว่าကိုဘယ်လိုကြည့်မှာလဲနော်လူအများစုနေထိုင်တဲ့အခန်းက10ပေလောက်ပဲရှိမှာဘူးဒါတော့ဒါပေမဲ့ assuming that you can see 20 feet ဆိုတော့အဝေးတနေရာတာငေးပြီးတော့နေလိုက်ပါ1 2 3လေးရည်ပါ1 2 3လေးအချက်20ပြည့်ရင်ဒါ20 second ပဲဖြစ်ပါတယ်အဲ့လိုနားပေးရမှာဖြစ်ပါတယ်နောက်ဆုံးအဲ့ဒီ20 20 20ဆိုတော့မမှန်မိရင်တောင်မှမိနစ်20လောက်ကြည့်ပြီးရင်မျက်စိလေးကိုဇုံပိတ်ပြီးခဏနားလိုက်ရင်ပိုတက်တာပါတယ်ဘာကြောင့်လဲဆိုတော့မျက်စိကပိတ်ထားလိုက်မယ်ဆိုရင်ဟာလာဒီကျွန်တော်တို့ရဲ့ physiology သဘောတရားရအแทမှာရှိတဲ့ rod and cone တွေကအနားရပြီးတော့ဒါ adaptation cycle လို့ခေါ်တဲ့ cycle တစ်ခုကလည်းပတ်ပြီး battery charge ဖြစ်လို့ပဲမျက်လုံးကအားပြန်ကောင်းသွားတဲ့အကြောင်းမို့လို့ကျွန်တော်တို့ကအကြံပေးလိုတာကမိနစ်20လောက်စဖတ်တယ်ကွန်ပျူတာကြည့်ပြီးတိုင်20စက္ကန့်လောက်အနားယူပေးပါဆိုလို့အကြံပြုလိုပါတယ်เนาะအဲ့မှာလဲကွန်ပျူတာအိုက်စင်ဒီယုံဆိုတဲ့ပြဿနာကတော်တော်အရေးကြီးပါတယ်အရေးကြီးတယ်ဆိုတာကဒီခေတ်ကြီးကအင်တာနက်နဲ့ကင်းကွာလို့မရဘူးမရတဲ့အကြောင်းမို့လူတိုင်းကအင်တာနက်เนาะ screen time ကများတယ်ပြီးတော့ဘယ်လိုကြည့်မလဲပေါ့เนาะအဲကြည့်ပုံကြည့်နေရတယ်လိုသေးတယ်ဘာကြောင့်လဲဆိုတော့ကျွန်တော်မျက်လုံးဒီမျက်မှန်လုံးဝမလိုတဲ့လူတယောက်တည်းဆိုရင်အပေါင်းလက္ခဏာ60 diopter ရှိတဲ့မှန်ဘလူးတစ်ခုဖြစ်ပါတယ်အဲ့ဒီမှန်ဘလူးနဲ့ရှိတဲ့အကြောင်းမို့သူစုံချက်ဆိုတာရှိပါတယ်เนาะဂျီပိုက်ပေရသဘောတရားရမှန်ဘလူးဆိုတာစုံချက်ရှိတယ်စုံချက်တက်အောင်ကြည့်ရင်မြင်ရတို့တော့စုံချက်နဲ့ဒီလိုရှေ့တုန်းနောက်ဆုံးကြည့်တယ်မြင်ရပေမဲ့အားဆိုင်ကြည့်ရတော့နောက်ဆုံးကိုကကွန်ပျူတာနဲ့ထိုင်လိုက်တယ်ဆိုတော့ကိုခန္ဓာကိုယ်ကတက်တော့တက်တာအနေထားရှိလားဆိုကြည့်မယ်ပြီးရင်အရှိမကြီးတဲ့ laptop ကွန်ပျူတာကိုရှေ့တုန်းနောက်ဆုံးလေးနဲ့ကိုမျက်လုံးနဲ့ဘယ်နေရာမှာကိုကွန်ပျူတာထားမယ်။နောက်မလဲကွန်ပျူတာကိုရွှေ့လို့မရဘူးဆိုရင်ထိုင်ကုန်ကိုကိုကရှေ့တိုးမလားနောက်ဆုတ်မလား။အဲ့ဒါဆိုလို့ရှိရင်ဘယ်နေရာမှာကိုကတက်တော့တက်တာကြည့်နိုင်မယ်ဆိုတော့ရွေးချယ်လိုက်ပါ။ရွေးချယ်ပြီးအဲ့ဒီနေရာမှာတသမတ်တက်ထိုင်ပါ။နော်။အဲ့ဒါတခု။အဲပြီးလို့ရှိရင်ဒီမျက်လုံးကလက်လက်လက်နဲ့ဖြစ်နေတယ်။ဒီချိန်တည်းမှာကွန်ပျူတာကြည့်တဲ့လူက black contrast နေတဲ့အကြောင်းမို့ staring gaze နဲ့ကြည့်တယ်။ staring gaze ဆိုတာကမျက်လုံးကစူးစိုက်ပြီးမျက်တော်မခတ်ဘဲနဲ့ကြည့်တဲ့အခါမှာမျက်လုံးကပို့ပြီးတော့ညောင်းညာလာပြီးတော့အထဲမှာမျက်လုံးရဲ့မှာမျက်ကြည့်လွှာရှိမှာ precornea tear frame လို့ခေါ်တဲ့
မျက်ရည်လွှာလေးတစ်ခုရှိပါတယ်မျက်ရည်လွှာလေးကအငွေ့ပြန်တယ်အငွေ့ပြန်သွားတဲ့အခါမှာမျက်လုံးက6လာတယ်ကျောင်းကွန်ပျူတာကြည့်တာများတဲ့လူတွေဒီ dry eye လို့ခေါ်တဲ့မျက်ရည်6ယောဂဖြစ်တတ်ကြပါတယ်အဲ dry eye လို့ရည်လို့ဖြစ်လာပြီဆိုရင်ပုံရိပ်ဒီဆိုတော့ optical resolution ဒီမြင်တော့မြင်ရတယ်ကကြီးဆိုတော့ကကြီးဆိုတော့မြင်ရတယ်ခခွေးဆိုတော့ခခွေးဆိုတော့မြင်ရတယ်တို့တော့လေကျင်ပြည့်တတ်မှုကအာနယ်ဝါတော့ပိုအားဆိုင်ရတယ်အကြောင်းမို့ဒါနောက်ပိုင်းမှာတို့ကကွန်ပျူတာ ergonomics ဆိုပြီးတော့เนาะဟောကွန်ပျူတာတစ်ခုကိုဘယ်လိုထားမလဲဆိုတာကအဓိကတော့ကွန်ပျူတာနဲ့ကိုယ့်မျက်လုံးဒီအကွာအဝေးဒီစုံကြည့်ကြတဲ့အကွာအဝေးကိုကိုထားနိုင်ဖို့လိုတယ်တစ်ချက်နှစ်ချက်ကကွန်ပျူတာကြည့်တဲ့အချိန်မှာမျက်လုံးလေးကိုကိုယ့်ကိုဟိုခတ်ပေးပါเนาะမျက်လုံးကိုခတ်ပြီးကြည့်ရင်အညောင်းတက်တာပါလေအကြောင်းမို့လို့ဒီအချက်နှစ်ချက်ကိုဒါလိုက်နာမယ်ဆိုရင်တော့မျက်လုံးအညောင်းတက်တာပြီတဲ့နော်ဆိုတော့2020ကိုတော့မမှတ်မိတော့မှအနည်းဆုံး intermittent realization ပြတ်တောင်ပြတ်တာနားယူခြင်းဆိုတာကကျွန်တော်လမ်းလျှောက်တာများရင်ခြေထောက်ညောင်းတယ်လူတိုင်းကသိတယ်ခြေထောက်ညောင်းရင်နားလိုက်တယ်ပြီးတော့မှပြန်လျှောက်တယ်ဈေးရှင်တောင်ကြီးကိုလက်နဲ့မထားရင်ညောင်းတယ်အင်ရှင်မှချလိုက်တယ်ခဏနားတယ်ပြီးတော့မှပြန်သေးတယ်အဲ့ဒီဘောမျိုးပဲကျွန်တော်ကကွန်ပျူတာကြည့်တဲ့အခါမှာကွန်ပျူတာ ergonomics နဲ့ညီအောင်ကြည့်ပါပြီးတော့ intermittent realization လုပ်ပါကြည့်နေတော့မှမျက်တောင်လေးကိုမကြခဏခတ်ပေးပါဒီ3ချက်ကိုလိုက်နာနိုင်မယ်ဆိုရင်တော်တော်လေးတန်ဖိုးရှိပါတယ်เนาะဟိုဒီအတိုင်းလိုက်နာနိုင်မယ်လို့မျှော်လင့်ပါတယ်เนาะလွယ်ဟိုခဲရင်းတဲ့ကိစ္စလည်းမဟုတ်တဲ့အတွက်ကြောင့်ပေါ့เนาะ Cfirm Caring for Wellbeing